Jag har spritt rödfage. Där det sån soldater och politi skutt och dräpt det som studenter och civila. Därför har inne mitt inne lom där i Kina, Mandalay, Naypyidaw, Rangoon och andra städer. Så därför vi lägger inne där rödfage. Så varsågod där. Ja, akutionoru no. Nu sätter lirigane winner timhane tru no. Hispan liriku. Jasung thare ye bodu ye twe tru cha pe ja de. ကျွန်တော်တို့သွေးမြေကြတဲ့နေရာတွေเนาะလက်လှမ်းမိတလောက်ဆုံးစမ်းပြီးတော့မှကျွန်တော်တို့เนาะအနီရောင်လေးတွေနဲ့သွေးပုံစံမျိုးသွေးမြေကြတဲ့နေရာတွေကမှတားလုပ်ပေးထားတာဖြစ်တယ်အဲ့ဒီမှာသူတို့เนาะသူရဲ့စိတ်ထဲမှာမှတ်မိသွားအောင်เนาะလူငယ်တွေကလေးတွေရဲ့စိတ်ထဲမှာမှတ်မိသွားအောင်ကျွန်တော်တို့သူတို့ကိုအခုဒီမှာနော်ဝေနိုင်ငံသားတွေလည်းကျွန်တော်တို့เนาะဒီချိန်ဒီလောက်အေးတဲ့နေရာမှာလာပြီးတော့မှအကုန်လုံးမှာပဲတကယ်တော့เนาะနေရာထားမှာဒီနေ့ဆိုရင်ကချင်ပြည်မှာလည်းစစ်ပွဲတွေပြန်ဖြစ်နေပြီเนาะဆိုတော့ဒီဖက်မှာရောဟိုမှာလည်းတနင်္သာရီတိုင်းဖက်မှာလည်းเนาะဟိုကော့တောင်ဖက်မှာလည်းရိုက်နေမှုတွေရှိတယ်တွင်းနေကြောင်မှုတွေရှိတယ်เนาะအဲဒီဖက်မှာဆိုတော့တနိုင်ငံလုံးဝင်ကြည့်မှာပဲโอเคခလေးနာမှာOkay,ကျေးဇူးအများကြီးတင်ပြကုန်လို့เนาะအခုနည်းနည်းပါးပါးစကားပြောမယ်နောက်ပတ်ကြည့်ပြင်တော့ခိုင်းအောင်ရှိသေးလားဘယ်မှာနည်းနည်းလောက်ပြောမယ်ဘယ် Okay listen Jaအခု no sister program ha den Sure and February 2000 sure end. Then the 2 taler 2222. So then the first gang, sister gang, so 8 taler. So 8 1998. So 30 so en gang til har taget Mark Jens. Derfor vi vil have tilbage Puma igen. Så derfor den civil ulydighed, civil disobedience betyder at vi ønsker dere at hjælpe os civil disobedience. Så hvordan dere kan hjælpe os? Så fra og nu, vi siger ikke længere Myanmar. Fra og nu, vi siger Burma igen. Denne måde vi civil disobedience vi skal gøre. Og så i dag vi siger hovedstaden skal tilbage til Rangoon. Ikke Yangon længere. Rangoon. Og så den generelle by hovedstaden de kalder Naypyidaw i dag. Fra nu vi flytter tilbage til Rangoon, hovedstaden. Denne måde vi gjorde civil disobedience. Den Naypyidaw, den by vi siger fra og nu Aung San Suu Kyi by. Okay, aku cenderung dini ni ngalung ni mah cenderung Norway nangan lutu kansong. Ami Aung San Suu Kyi pancangan ni cenderung Cina chat tu pian mare. Cenderung si anarkis ni ku disobedient ni cenderung no nyingkang soal cenderung tolhan ni ama. Asuya yung tete luri the. Civil disobedience လုပ်လို့ရတာမဟုတ်ဘူး civil disobedience ကိုနည်းမျိုးနဲ့ကျွန်တော်တို့လုပ်လို့ရတာဖြစ်တယ်ရောက်တဲ့အရက်ကနဲ့နော်ပုံစံအမျိုးနဲ့ disobedience ကိုလုပ်တာဖြစ်တယ်သူတို့လုပ်ခဲ့သမျှတွေကိုကျွန်တော်တို့ပါပြန်ပြီးဖြစ်သိမ်းမယ်အခြေခံ2010ဖွဲ့စည်းပုံကိုဖြစ်သိမ်းမယ်ပြီးရင်ကျွန်တော်တို့မြန်မာနိုင်ငံတို့အလံအခုကျွန်တော်တို့ဒီထောင်စုအလံခြေဖြူစစ်လေးလုံးနဲ့နော်အဲ့ဒီဟာကိုကျွန်တော်တို့ဒီနေ့စားပြီးကျွန်တော်တို့
ที่ปังชันมาซาบิจุนรูปยันตรงเมตุรุเจตพุนเนี่ยลูกท้าเรอลันกูเลหิงาลุงนี่มาจุนรูปเพียติงเนี่ยที่นี่อามาปียินจุนรูปนี่ปีโรกูเลยูโรยันกุงเนาะเร่งคุณกูจุนรูปยันปูเลบีนี่ปีโรกูตั้งชื่อยูโรกูจุนรูปตองสันสุจิโกกุงจูตัวอาภินี่ปีโรกูที่นี่ซาบีจุนรูปองสันสุจิมิวโรสุบีจุนรูปขอจาれเนาะဒီလိုနီးလန်းနေနဲ့သူတို့ပြီးရင်အများကြီးပေါ့เนาะအများကြီးဥမာစစ်တမိုင်းပြတိုက်လိုမျိုးတွေเนาะဘုထုမှုကြီးမအောင်နိုင်ရဲ့သားအချိုးစီပွားသူတို့လှုပ်ထားတဲ့စစ်တမိုင်းပြတိုက်လိုမျိုးတွေကိုလည်းကျွန်တော်တို့ပြန်ယူရမှာဖြစ်တယ်အဲ့လိုမျိုးသူတို့တမိုင်းတွေကိုဖျက်ထားတဲ့ဟာတွေကိုကျွန်တော်တို့ပြန်တည်ဆောက်ဖို့ဖြစ်တယ်ပြီးရင်ကျွန်တော်တို့ပြည်လုံးပြည်ထောင်စုကိုကျန်တဲ့ဒီမှာတိုင်းသားတွေအားလုံးနဲ့အတူတူကျွန်တော်တို့ပြန်ပြီးတော့မှเนาะဒီဆောက်သွားကြဖို့ဖြစ်တယ်အဲ့ဒါကြောင့်အခုဒီနေ့ဒီငါးလုံးနေ့မှာစပြီးတော့မှကျွန်တော်တို့เนาะအခုဘူမာဆိုပြီးတော့မှရောက်တဲ့ရက်မှာကျွန်တော်တို့ရောက်တဲ့နေရာတိုင်းမှာအခုနော်ဝေးချင်းတွေအားလုံးကလည်းမြန်မာလူမခေါ်ဘဲနဲ့ဘူမာလူခေါ်ဖို့ကျွန်တော်တို့ပန်ကြားထားပြီးဖြစ်ပါတယ်ဆိုတော့အခုကျွန်တော်တို့ကြွေးကြော်တန်နဲ့ကျွန်တော်တို့အနေငယ်เนาะကျွန်တော်တို့အဆုံးသတ်ရအောင်ဆိုတော့ဒီနေ့ဒီငါးလုံးနေ့မှာကြွေးကြော်တန်တစ်ခုထွန်းလာတာမြန်မာပြည်နဲ့လှမ်းတွေ့ရတာသိကောင်းတယ်เนาะမင်းတို့ပြောတော့မဲခိုးတယ်ဆိုပြည်သူဗာလဲပြည်သူတွေကိုထွတ်ကြည့်ပါလားဆိုပြီးတော့မှလေလမ်းပေါ်မှာပြည်ပြီးတော့မှသူတို့ဆိုရဲဟာရှိတယ်เนาะအဲ့ဒီဟာကိုကျွန်တော်တို့လည်းသူတို့ကိုအားပေးထောက်ခံတဲ့အနေနဲ့မင်းတို့ပြောတော့မဲခိုးတယ်ဆိုပြည်သူတွေကိုထွတ်ကြည့်ပါလားဆိုတဲ့ဟာเนาะပြန်လိုက်မင်းတို့ပြောတော့မဲခိုးတယ်ဆိုပြည်သူတွေကိုထွတ်ကြည့်ပါလားမင်းတို့ပြောတော့မဲခိုးတယ်ဆိုပြည်သူတွေကိုထွတ်ကြည့်ပါလားမင်းတို့ပြောတော့မဲခိုးတယ်ဆိုပြည်သူတွေကိုထွတ်ကြည့်ပါလားအရေးတော်ပုံအောင်ရမည်အရေးတော်ပုံအောင်ရမည်အရေးတော်ပုံအောင်ရမည်ပြီးတော့အလုံးကိုပဲအထူးကျေးဇူးတင်တယ်ပြီးတော့ဒီဟာကကျွန်တော်တို့เนาะအမြဲတမ်းဒီနေ့အထိကျွန်တော်တို့ဒီနေရာမှာဒီဖျောင်းတိုင်မီလေးကိုမငိမ့်အောင်ပေါ့နေ့တိုင်းကျွန်တော်တို့လာပြီးတော့မှဒီဖျောင်းတိုင်မီလေးထွင်းပြီးတော့မှဒီနေ့ဆိုရင်50နဲ့ရက်နေ့ရှိပြီပေါ့เนาะဒီနေရာကလည်းကျွန်တော်တို့မြန်မာပြည်သားတွေနဲ့ကျွန်တော်တို့အတူတူရှိတဲ့အကြောင်းကိုကျွန်တော်တို့เนาะပြတာတာဖြစ်တယ်ကျွန်တော်တို့ဒီမိုကရေစီပြန်မရမချင်းဒီသူအနာပြည်သူလည်းပြန်မရောက်မချင်းဒီဟာကိုကျွန်တော်တို့တန်းနိုင်တဲ့ဘက်ကနဲ့ဆက်ပြီးတော့မှလုပ်သွားကြမှာဖြစ်တယ်ဒီလောက်ပါမယ်နော်ဒါဆိုပြီးတော့သူတို့ပြောတော့လीနော်ဆိုနေနဲ့တန်ပေါင်း40ကနေကျွန်တော်တို့ကိုထောက်ခံထားတယ်ဆိုကျွန်တော်ဖြစ်စီချင်တာကအခုကျွန်တော်တို့ပြည်သူတွေကဥမာဒီမိုကရေစီဖက်တော်သားတွေပြောရမှာပေါ့အခုကကျွန်တော်တို့နော်ဒီမိုကရေစီဖက်တော်သားတွေကလမ်းပေါ်ထွက်ပြီးတော့မှသူတို့ဆန္ဒပြပြီးပြီသူတို့ကိုတရက်လောက်အချိန်ပေးပြီးတော့မှဒီမိုကရေစီဖက်တော်သားတွေအင်ထဲမှာနေခိုင်းပြီးသူ့ရဲ့တန်ပေါင်း40တွေကိုထွက်ခိုင်းကြည့်လိုက်ရင်အဖြေတော့ပေါ်မှာပဲနော်စိတ်ခေါ်မလားစိတ်ခေါ်မနော်စိတ်ခေါ်မလားအတန်နဲ့ပြောနေတယ်စိတ်ခေါ်မလားစိတ်ခေါ်ပါ